အဆိုးဆုံးမကိုလိုက်နာခြင်းသုံးရသည်တွေချမ်းသာကိုစိတ်မြဲကြပါစေဘေးရန်ကင်းကွာလို့ဝေးကြပါစေကောင်းဝေးရမယ်ကင်းဝေးကြပါစေစီရီတော်လေးရသာသနာတော်မြတ်ကိုထိန်းသိမ်းဆောင်ရှောက်ကြသည်